ဒိဋ္ဌိအဲ့ဒီဒိဋ္ဌိရောက်အောင်ခန္ဓာ
Ya, sí. Hay una punidora de esa, una punidora de esa, pero bien.
ဒီရေညာလေးပေါ်လာတယ်အဲ့ဒီညာလေးပေါ်ပြီးတော့
Forse un mezzo mio era un mezzo programma di Maiavale, un mezzo di cuore, e un mezzo che arriva con un paio di legge, no? Era un paio di cuore, ne va a richiedere. ဒီကံညာတော့အားစိတ်ရှိရမှာလို့တမန်လ
လေးမိလိုက်ရင်ခင်ဗျားရင်ဘယ်ကူတော့ပါသူတို့ကလည်းကြောပြောနဲ့ပြက်ပြက်နေတာအခုတန်းချစ်သွားတယ်နော်ဟုတ်လားခင်ဗျားဥပ္ပခာပြုတယ်ယုံနံသာတယ်ကိုဆုစိတ်ပြီးရှုနေတာဆုစိတ်ရှုတာဥပ္ပခာပြုတကယ်ဆုစိတ်ပြီဥပ္ပခာပြုတာဆိုတာမရှိတော့ဘဲထားတယ်ပါခင်းနေတာမြင်းနေတာသိကြနေတာအဲဒီလူခင်းခင်းရှားရှားအားမဆိုင်ပဲနဲ့ရှုနေရတယ်လူနံပြီးတဲ့ပြက်ပြက်ပြီးသင်ကြားနေပြီဆိုတော့ဘာလို့ပြန်ခါဥပ္ပခာနဲ့ဒီခါရဘရားရဲ့ဥပ္ပခာမှာလေဥပ္ပခာပြုထားတဲ့စူးဆိုင်ဆိုင်မရှုနေပဲဖြစ်ဖြစ်ဒီရိစ္ဆာဒုက္ခအနတ္တတွေကသင်ကြားနေတယ်ဟုတ်ကဲ့အဲဒီလူနံသင်ကြားပြီဆိုရင်မဉ္ဇဏ်ဆိုင်တော့လေဒီနောက်မှာမဉ္ဇဏ်တွေကအခြေခံဉာဏ်တွေနဲ့နောက်ဉာဏ်နဲ့ဥက္ကရာပြန်ရလို့အနုလောမညာဆိုတာပေါ့လေအနုလောမညာဆိုတာမေကဝိတိအတွင်းမှာပါတဲ့ဥပ္ပရာညာဒီခုနကဒီရှိရမဲ့ဒီကကာမောသရကာမောဝါရနဲ့မှာရှိတဲ့ကာမဇောတွေဘာဘုဒ္ဓညာတ္တမှုဇောတွေဖြစ်တယ်။ဒီနာမှာလောကုတ္တရာဇောတွေဖြစ်တယ်။အဲ့တော့လောကီနဲ့လောကုဇောနှစ်ခုရဲ့အကြံမှာလျော်ညီအောင်မာညာဒီပေါ်လာလို့အနုလောမညာဒီပေါ်လေအလူလောမညာလေးပေါ်ပြီးတော့ message ဖြစ်ပါလိမ့်မယ်အဲ့ဒါခုနပြောခဲ့တဲ့ညာရှင်စေဘာအနေနဲ့ဥပရာအမိတ္တပြတာတရားအထုတဲ့ယောဂီအနေနဲ့ညာရှင်တိတိပရိသီကိုအောင်မှာအထုပါတော့ညာတက်လာတာတက်လာပါမယ်အစဉ်ရတက်လာတာဒါမျိုးညာရှင်ပညာရှင်ရောက်လာပြီတော့ဘုရားဘုရားကိုကောင်းတယ်အဲ့တော့ခုနပြန်တဲ့လေအားလုံးပြီတော့ဗာညာပါတယ်အဲဒီလိုစဉ်းစားပေါ်ပြီးတော့ဉာဏ်ကြီးတဲ့ဘယ်လိုပေါ်လာလို့ဆိုတာစိတ်အစဉ်ကိုပြောရရင်ဝိတိယပေါ်မြေဝိတိပိုင်းပါတာမယ်သို့သော်ဒီနေရာသဘောတရားလေးတော့ပြောပြတာနော်ဒီသာဝေနဲ့တော့ရေးနေတာဘုံဘဝတည်းဘုံဘဏ္ဍာနာတော်ကိုသိရတော့များပို့ခဲ့တယ်နော်တောသားကဉာဏ်ဉာဏ်စဉ်ဟုတ်လားကိုယ်ပါလုံးပွားနေတာစိတ်ကပါစိတ်မဟာဘုရားဒါနတိတာဘာဝနာဆိုတာပါလို့မဟာဘုရားစေကာမစိတ်တွေကကုသိုလ်တွေတာမဟုတ်လားမဟာဘုရားဖြစ်မလဲကာမကုသိုလ်ဘယ်မှာရှိလို့ဆယ်နှစ်ပါးဟုတ်လားမေ့ဘူးအဲ့ဘာရှိလို့အာဘုရားစိတ်ကပါလို့ဆယ်နှစ်ပါးအဲ့စိတ်ကဆယ်နှစ်ပါးပါဘုရားတို့မဟာဘုရားစေပါပြတ်တွေ့အောင်ကြည့်နေမမေ့အဲ့ဒီမှာသူစေပါဖြင့်ယုံနာတွေကိုရှုနေမှာဒီမြန်နေယုံနာတွေရှုတာနေတာဒုက္ခရှုရဲဆိုတော့ညာလို့ပေါ့ကညာနဲ့ရှုမှာဖြစ်တဲ့ညာစေပါလေးကညာပါတဲ့စိတ်တွေပဲရှုမှာအဲ့ဒီစေပါတွေမှာညာပါတဲ့စိတ်တွေပါပါဘာမှာမပါဘေးပါဘာလို့ညာနာတယ်သောမနတဏ္ဍာန်တမေယလေးပါဥပေက္ခဏန္တတမေယလေးပါဘောင်းရှင်းပါမလားအဲ့ဒီဉာဏ်တမေယလေးပါလေးရှင်းလေးပါလေးကတဘာဝရှုပဲအဲ့ဒီလေးပါလေးတဘာဝဖြစ်နေပါလို့မာလို့ဉာဏ်တမေယဇောရိတတကတိပြန်နေစားဒုက္ခနတ်တဖြစ်နေလေးပါလို့ပြည့်စက်ကြပြောလို့ဆိုရင်အဲ့ဒီလေးပါမှာလည်းအတ္တနာရီကတာတ္တနာရီကရှိတယ်ဘုလားအဲ့ဒါသူဘာတက်တော့နာမို့ကိုကိုလည်းရှုမှပွားများနေတယ်တကယ်ဘာဖြစ်လို့နော်အာဒိသာရိကဒီဘာပဲပြင်ပြန်အာဒိသာရိကဖြစ်နေဒါကြောင့်မို့လို့သောလသာဟုညာနာတမေယအာဒိသာရိကပြီးတော့ဥပိ္ပခာသာဟုညာနာတမေယအာဒိသာရိကအဲ့ဒီနှစ်ပါးဖြစ်မရဘူးလားအဲ့ဒီနှစ်ပါးတော့စိတ်နဲ့ဟုတ်လားဇောဇောဇောဆိုပြီးတော့ဒီဇောရိတကနေပါဘုရားပြောတဲ့ဉာဏ်ကြီးအိသဒုက္ခအနတ္တပွားတယ်ပေါ်တယ်ဒိသဒုက္ခအနတ္တပွားနေတယ်ကုသိုလ်ဖြစ်ပြန်မလားအဲ့ဒီကုသိုလ်ဆိုတာဘာကုသိုလ်ဆိုလဲမဟာကုသိုလ်ဉာဏ်တဲ့ကုသိုလ်ဖြစ်တယ်တက္ကတကပဲပွားနေတယ်အဲ့ဒီလိုပေါက်ပေါက်ပြီးဒီမဟာကုသိုလ်ဉာဏ်ကပဲပို့ပို့ပြီးထက်တယ်ဒီမဟာကုသိုလ်ဉာဏ်ကမှပွားပေးမှာတော့ဟုတ်လားယုံနာတာမန်လေးပဲနော်ယုံနာလေးကျွဲလာတယ်ဒီတော့ဟုတ်လားအဲအပြည့်ကြီးတင်ချလာတယ်ဒီကျွဲလာတဲ့စသဖြင့်သူနာပြောတဲ့အတိုင်းဘုံဘုရားဒီခန္ဓာကိုယ်ကြီးမှာကြောက်လို့ညီွေလုံးမြောက်လာတယ်ဆိုတာဒီဉာဏ်ရဲ့အစ်စ်နော်အဲ့ဒီကာမောဒ္ဒမဟာဘုရားဉာဏ်တော်ဉာဏ်ရဲ့အ
င်ချင်းနေတာအဲ့ဒီညာနေရရှင်းကျင်တာပဲနောက်ဆုံးသိပြောရှင်းညာသိချင်းနေတာချက်အလုံးအလုံးချက်နေအဲ့ဒီတနေ့တည်းဆိုတော့ယုံညာနေပြီလို့မှပြတ်ပတ်တာချင်းညာသိတဲ့ကံကိုပဲပါလို့ဟုတ်လားတင်ရှားလာထက်တဲ့ညာသိတာအဲ့လိုပြီတည်လာရင်သိရှင်းညာလားသိရှင်းညာလားသိညာလားဆိုတော့မဲ့ထဲဝင်တော့မယ်နိဗ္ဗာန်ဝင်တော့မယ်ဆိုတော့နိဗ္ဗာန်ဝင်တော့မယ်ဆိုတဲ့အချိန်မှာဒီမေကစိတ်ကဟုတ်ကလားဇောကုဏ္ဏကြီးဝင်ဆိုချုပ်ပြီးရောဆိုပြီးတော့ဩဒီမေကလေးစာဖြစ်ပါလေဝိမသရဏဝိကုမစ္စေတာနောရဝဇံပရိကံဒီလိုမှဇောသောဒီမာကုဏ္ဏတံပြုဇောပရိကံဖန္နကြီးကြတယ်အဲ့ဒီကုဏ္ဏကြီးဒီမဲ့ဒီမှာထက်ကြပါဘူးကုဏ္ဏကြီးဘာလို့ဆိုဒါလို့ဒီဇောကတော့သင်္ခါရတရားတွေကိုရှုနေတယ်ဇောဒီဇောကသင်္ခါရတရားတွေတော့ဒါကြလို့ဒီဝိသီအတွက်မှာဘာဝင်တော့မလဲနိဗ္ဗာန်ဝင်တော့မယ်နိဗ္ဗာန်အတွက်ပြင်ဆင်တဲ့ဘာဝကာမဝရဇောဖြစ်တယ်အဲ့တော့ဒီတက်ဇောကာမမကုညရတဲ့ဇောလေးကိုဘာလို့ခေါ်လိုက်လို့ပရိက္ခာအဓိကတော့ဒီဇောပဲเนาะဒီဇောကိုဘာအမည်ပေးလိုက်လို့ပရိက္ခာပရိက္ခာဆိုတာပြင်ဆင်တာအာပိသနာလို့အော်ဒီမဲ့ဒီပူရိယမဲ့စိတ်ကိုသိပြီးဖြစ်အောင်စတဲ့ပြင်ဆင်လိုက်တဲ့စေပရိက္ခာပရိကံပြီးတော့ပါလို့ပုဆိုတာဥပ္ပစာဥပ္ပဒါဆိုတာအနိဘုသူရဲ့အနိလို့နိဗ္ဗာန်ရဲ့အနိနိဗ္ဗာန်မြင်မဲ့မက်ဆေ့ချ်ကိုသိပြီးရဲ့အနိရောက်လာတယ်လို့ဥပ္ပစာသိနေတယ်ဒီဒုတိယဇာတ်ပဲဒုတိယဇောကိုဥပ္ပစာလို့အမည်ပေးလိုက်တာနော်ဒုတိယဇောတတိယဇောကပါလို့အနုလိုဟောအနုလောမကွာလျောညီတာလျောညီတာဆိုတော့ဟောဒီစီကဒီအစ်စ်တဲ့ဇောတွေရဲ့ကာမဇောဒီပြမှာတဲ့ပြိကာဥပ္ပဇာရပါဘုကာမဇောအဲ့ဒီကာမဇောဒီနောက်မှာဖြစ်တဲ့မေတ္တိကိုရပါလို့လောဘတရားဇောအဲ့ဒီမေတ္တေကိုနဲ့ပါလို့မှာဂျာနဲ့မှာလျော်ညီအောင်ပါလို့ပြင်ဆင်ပြုပြင်ပေးတဲ့စိတ်ကပါလို့အနုလောမဟုတ်လားကာမနေကနေဟာအမြင့်ဆုံးဖြစ်တဲ့မက်ဆေ့ချ်ကိုစိတ်အမြင့်ဆုံးတက်နိုင်အောင်ဘယ်သူကပြင်ဆင်ပေးလိုက်လို့အနုလောမစိတ်ရပြင်ဆင်ပေးလိုက်တယ်ကာမတို့ဒီအပိကံဥစ္စာအနုလောဘုဒ္ဓလူလည်းကာမတော့ပဲအာဘုဒ္ဓဘုရောကာမဘုဒ္ဓလူကြမှာပြန်ပါလားတကယ်တော့ဘာလို့ဘုဒ္ဓလူလူနောက်မှာပါကြမှာမကြဘူးကွာဘုဒ္ဓလူရောက်ပြီးဘုရားပြန်လာတာအနုလောမလာပြန်လိုက်တာနော်အနုလောမစိတ်လေးကကြာနောက်တက်ရင်မက်တယ်ပြန်လိုက်တယ်အဲ့ဒီမှာဘုဒ္ဓလူဖြစ်တယ်ဘုဒ္ဓလူကဘာလို့မပြန်လဲအမေးစရာအဲ့တော့ဘုဒ္ဓရူပြတော့စိတ်ကပါစိတ်တို့ကာမဘာကုဏ္ဏတံမြေကိုစိတ်เนาะဒါပေမဲ့နောက်မှကြမှာပါလို့လောကုတ္တရာမဲ့စိတ်ကြတယ်เนาะအဲ့တော့စိတ်ချင်းဘာလို့ပါလို့တခြားစိတ်ကြမလို့လားစိတ်ချင်းဘာလို့မတူဘူးဘုဒ္ဓရူကဟောလာမဟာကုဏ္ဏတံမြေကာမစိတ်မေတ္တာဘာလို့လောကုတ္တရာစိတ်လောကီနဲ့လောကုတ္တရာဘာလို့ထူးခြားနေလဲဟိုဘာဖြစ်လဲကွာခြားနေပွားချနိုင်မယ်လို့အဲ့လိုပွားချရင်ညုံနေတဲ့ဘုရားကလည်းမကူရခက်ခဲဘူးနော်အဲ့လိုစိတ်ကိုရဘယ်လိုပြောဆိုမဲ့ဒီဘာဝအောင်ပြုမယ်နိဗ္ဗာန်ကိုအောင်ပြုတယ်ပိုတည်တယ်နိဗ္ဗာန်ကိုအောင်ပြုတယ်အဲ့ဒီမဲ့အာယုပြုမယ်နိဗ္ဗာန်ကိုဘုရားကတအောင်ပြုလိုက်မဲ့မရရင်ဘုရားအောင်ပြုလိုက်လို့ဘုရားကအောင်ပြုလိုက်တယ်စိတ်နေတဲ့တော့ကာမမာဟုဉာဏတံမြေကိုစိတ်စัจချင်းနေနေတော့ကွဲတယ်တို့တော့အာယုံနဲ့တူသွားဘူးလားအာယုံနဲ့တူသွားတယ်ဘုဒ္ဓဘုရားလည်းနိဗ္ဗာန်ကိုအောင်ပြုတယ်မက်ကလည်းနိဗ္ဗာန်ကိုအောင်ပြုတယ်ဆိုရင်ခုဖြစ်လို့ရေခုသွားဘူးလားအဲ့ဒီမှာလွယ်ကူနဲ့ဘုဒ္ဓဘုရားပြီးတော့ပါလို့မဲ့ဆိုပြီးတော့ပါလို့အာယုံနဲ့တူတဲ့မက်စိတ်ပေါ်လာပါလေအဲ့တော့ဘုဒ္ဓဘုရားကဘုဒ္ဓဘုရားတိအောင်ဒီလောကစင်ဖြစ်တဲ့အတွက်ဒီဟာဘာဖို့ကိုပြောတယ်ဥဒုစံနော်ဘုဒ္ဓတခုရှိရာအာရာဒီရွားနေတဲ့ငန်းဆယ်ပါအာလုံကာလဒီမှာပုဂ္ဂိုလ်ပါမံဥဒုစံယောဂီပုဂ္ဂိုလ်ပေါ့အာရိမက်ကြတဲ့တကယ်တော့ဥဒုစံဘွားလွတ်သွားပြီမဖြစ်သွားဘူးအရိယာဖြစ်သွားပြီသောတာပတိမက်ဖို့ရလာရင်မဖြစ်သွားဘူးဩတာပါဖြစ်သွားပြီအကြမ်းဟုတ်သောတာပန်ရဲ့နောက်ကဘုဒ္ဓစံဘွားရဲ့နေအလေပါပါစေစီကိုအဆုံးပါပါစေကိုဂုဏ်တရားရှိနေဟုတ်လားဒါကပုရုဇဉ်တို့ရဲ့နေဆုံးပဲပုရုဇဉ်ဘွားရဲ့နေဆုံးစိတ်
ဘုဒ္ဓဘုရားရဲ့ဘုဇင်ဘာမရှိတော့ဘူးဘာသွားရတော့လဲအရိယာဘွားရောင်းနေဒါကြောင့်ဘုဒ္ဓဘုရားဆိုတာဂုတ္တဘုဂုတ္တဟုတ်ကဲ့လားအနွယ်ဘုအရိယာအနွယ်ဘုဖြတ်တော့ပုရုဇင်ဘယ်ကိုဖြတ်တော့ပြီးတော့အရိယာအနွယ်ဘုဇူဒတ်ဖြစ်စေတတ်လို့ပါလို့ဘုဒ္ဓဘုလို့ခေါ်တယ်ဒါကြောင့်မဟာဘုဒ္ဓဘုစိတ်ကြီးကပုရုဇင်နဲ့အရိယာတွေနေကြစိတ်ကြီးနေကြပေါ်လာလို့ဘုဒ္ဓံတောင်းတော့ဘုဒ္ဓလူသည်စိတ်နဲ့ပါတဲ့သူမာဘုဒ္ဓဉာဏအတံပြုစိတ်ဟုတ်ကဲ့မေကလောဘုဒ္ဓရာစိတ်စိတ်ချင်းအာခြင်းဘုဒ္ဓကွဲပြားပြီမယ်လို့အာယုဘူးနေတယ်ဘုဒ္ဓလူသည်ဟုတ်လားမက်မဆက်တင်နေတယ်မက်ကိုကျူရင်းပြီးတော့ဟုတ်ကဲ့လွယ်ကူအောင်ဖြစ်တယ်နဲ့မက်ယူမက်နိဗ္ဗာန်ကိုဘုဒ္ဓဘဝတမ်းပြီးအောင်လိုက်တာလေမက်လို့ဆိုရင်ကနေစားရည်တို့ဘုရားကိုဒုက္ခမှာဆုံးနေတဲ့အာယုံတို့လမ်းယူလိုက်တယ်ပြီးမှမဲဆိုပြီးတော့ပါလို့တော့ဘုရားဆုံးမက်ဆေ့ချ်ပြလိုက်တယ်မက်ဆေ့ချ်ဒီမှာနောက်ပါလို့ကိုကိုဆိုပြီးတော့နေချင်းတို့ဘုံတုံးတင်ကြပါလေမက်ဆေ့ချ်နောက်မှာကတ်ကြတာညကိုစိတ်နေချင်းဖြစ်စီတုံးတင်ဖြစ်စီကြပုဂ္ဂိုလ်လိုက်ကြပါအဲ့လိုပုဂ္ဂိုလ်လို့ဆိုဉာဏ်ချက်တဲ့ပုဂ္ဂိုလ်တွေမှာတုံးတင်ကြတိခပညာလို့ခေါ်တဲ့ဉာဏ်ထက်တဲ့ပုဂ္ဂိုလ်ဒီမှာသုံးတင်ကြတယ်။မန္တပညာကိုဉာဏ်နေတဲ့ပုဂ္ဂိုလ်ကြတော့နှစ်ချိန်တော့ပဲဖြစ်တယ်ဒါ။မဲ့ဆိုတာကကုသိုလ်စိတ်ကိုယ်တရားကအကျိုးကြီးပဲစိတ်မဲ့ကုသိုလ်ပြင်းတော့အကျိုးပါလို့ကိုယ်စိတ်ဖြစ်ပေါ်လာပါလေ။ဒါအဲဒီမဲ့စိတ်ကြီးဖြစ်ပေါ်နေပြီပါလို့ပရမဇုံမဲ့ဘုရား။ဘာမဲ့လို့ခေါ်မလဲ။တောတာပတိမဲ့ဒီအရမမစေဒါဘုဒ္ဓရာစေပေါ်ပါလေဒါမစေဖြစ်ပုံနဲ့အချင်းတူပေါ့နောက်လက်စင်တယ်နော်ဒီနာတာတန်ရန်ဒီလိုပြောပြတာပြုနေကြတာတရားတွေပေါ့မဟုတ်ဘူးအခုလည်းဘာသာပြန်ကြားပြီးဒီနာကြောက်ပြတာနော်ဒါဒီဘက်ကရောဒီနော်ကာမတော့ဒီဘက်ကရောဘုဒ္ဓရာပုဂ္ဂိုလ်နဲ့ပြောရင်ဒီရောပစ္စည်းရှင်ကဘာဘဝဆိုလို့ပုရုဇဉ်ဘဝရမတော်ပါဘုရားအရိယာဘဝမစပိတယ်မစလို့ဒီမှာဘာဘောကိုပြီးနော်အမှန်တမ်းဟိုလေဝိဘိနိကလာမဟုတ်လို့ညီနေတာပါဘူးနော်အဲ့ဒါဘဝစိတ်လေးသစိတ်ဒီမှာဘဝရည်နဲ့တတ်မှတ်ကြည့်ရင်ဟုတ်ကဲ့လားဘုဒ္ဓဘုရားဒီဘက်ကလောကီနဲ့မစိတ်ဒီပြည်ရာတို့မှာဘုဒ္ဓနာနာတံပယုံသိပြီဖြစ်နေတာတံတို့ဖြစ်နေတဲ့အတွက်ဘုံလည်းဟုတ်တာသူ့နာမှာဖြစ်လာတာမက်ဆေ့ဂျ်ကိုပြန်မှန်လောဘုဒ္ဓကနာမလောဘိနဲ့လောဘတရားနေကြတာစိတ်နေနေပြောတာပုဂ္ဂိုလ်တွေနဲ့ပြောမယ်ဆိုရင်ဟောဒီလောဘိစိတ်ကြီးဖြစ်နေတဲ့ဘဝသည်ဥရုဇဉ်ဘဝဥရုဇဉ်ဘဝနဲ့ဘုဒ္ဓဘုရားဖြစ်ပြီးတော့မက်ဆိုင်ဒီအတိုင်းလဲပါလို့အရိယာဖြစ်သွားပြီအရိယာဘဝဖြစ်သွားပါလေနော်ကိန္ဒမင်းနဲ့ဘုလို့တဲ့အရိယာဘာမရဘူးတောတာပါလို့ပါနေတယ်။မာကုတ္တုတဲ့ပွားနေတဲ့မဲ့ခင်ရှင်ပါတဲ့
ချင်းမရေအရင်ကဲ့သို့နိဗ္ဗာန်ကိုစီဝင်သွားတယ်မညာပုံညာကိုစီဝင်သွားတယ်ဆိုတော့မက်ဆိုက်အောင်မဂ်ဂျင်ချင်းမကပို့ပေးလိုက်တဲ့အတွက်ဘာလို့လဲဗတိမညာရတယ်ဘာလို့ဗတိပုံညာတွေရတာလဲဒါကြောင့်အဲ့ဒီမဂ်ဂျင်ချင်းပါဒီရေရင်ကဲ့သို့နိဗ္ဗာန်ကိုစီဝင်တတ်တော့ကြောင့်ဟောတာလို့ပြောတာနော်တောတာမဂ်ဂျင်ချင်းပါဒီရေရင်ကဲ့သို့နိဗ္ဗာန်ကိုစီဝင်တော့တာအာပတ္တိဆိုတာအာပတ္တိအာသာရှိဥစွာပတ္တိရဲ့ကြောက်တာဟုတ်လားနိဗ္ဗာန်ကိုလားရှိဥစွာနိဗ္ဗာန်ကိုရှိဥစွာမြင်နေရောက်နေတဲ့တော့ရောက်ရဲ့စေသောတာပတ္တိမျက်စိရေနဲ့လူတော်အရိယာအတ္တိကမဲ့သူရှိဥစွာရောက်တော်မျက်စိအဲသောတာပတ္တိမျက်စိဆိုတာရေအနေကဲ့သို့ဟုတ်လားနိဗ္ဗာန်လို့ရှိဥစွာရှိဝင်ရောက်ရှိတဲ့စေကိုပါလို့သောတာပတ္တိစေအဲ့ဒီသောတာပတ္တိစေသောတာပတ္တိဘူဖြစ်တဲ့ပုဂ္ဂိုလ်ပါလို့သောတာတံပုဂ္ဂိုလ်လို့ခေါ်တာလေအဲ့ဒီစေစီတဲ့ပုဂ္ဂိုလ်အဲ့ဒီစေဖြစ်တဲ့ပုဂ္ဂိုလ်ပါလို့သောတာပါအဘိဓိတာလေးကတော့ဒီလိုခိမွန်တာနဲ့ပြည်ခိမွန်တာကပြီးလို့စိစင်းတာလေးဒီကမြင့်ကြီးအိန္ဒိယရဲ့စိစင်းတာဒီကမစိဘူးနော်ဘုန်းကြီးတို့ရေယာဝတိများစိဝေခမိကာစစ်စင်လာတဲ့မြေကြီးတို့လို့ဟောက်ကတာမမပြေနေတော့ဖြတ်ပြီးတော့ပေးကြောင်းသွားတော့ပင်လေဟောဒီပင်လေလေးဒီကူကံကြောင်းတော့နာဘေးမှရက်တန်တဲ့မရှိဘူးဟုတ်ကလားဒီစစ်စင်သွားတဲ့နေရာတွေမြေဟာတန်းစစ်စင်တဲ့ကိုပဲအဲဒီစားတဲ့ပြောရရင်ဆိုတော့ဟိမွန်တာတော်မှနေပြီးတော့မြေကနေစစ်စင်လာတဲ့ဒီကမြေကြီးဟာရက်တန်တယ်လို့မရှိဘူးတဲ့ကားလေအချိန်မတူအချိန်နဲ့အတူသဘောတရားဒီစီးဝင်သွားတယ်လို့ပဲအရိယာမဂ်ကြီးလို့ခေါ်တဲ့မဂ်ကြီးရှင်းပါးကလည်းပေါင်းများပေါင်းများပြီးတော့ပါလို့နိဗ္ဗာန်ပြီဟူသောသဘောတရားဒီမှာစီးဝင်သွားတယ်အဲ့ဒီလိုစီးဝင်ပရမသောစီးဝင်တဲ့ပုံပုံလို့ပေါ့အဲ့ဒီစီးသွားတော့သောတာပတ္တိစေသောတာပတ္တိမစေလို့ခေါ်ပါလေဟုတ်တယ်ဗျာဟုတ်တယ်ဗျာဆိုတာဘာပြောတာလို့ရေရင်ကဲ့သို့ဟောလာမကင်ရှင်းပါစီဝင်ပြီးတော့နိုင်တယ်ပုဂ္ဂိုလ်ပါလို့ဟောတာဗျာဟောတာဗျာဒီမစေလို့ခေါ်တယ်ဟောတာဗျာဖြစ်သွားပြီဆိုဘာဖြစ်သွားပြီလို့အရိယာဖြစ်သွားပြီဟောတာဗျာဆိုဘယ်နှစိတ်ရလိုက်လို့မစေရဲ့မစေရဲ့ကိုစေရဲ့ဟောတာဗျာဒီမဲအဲ့ဒီမက်ဆေ့ချ်ကိုဖတ်ရတဲ့မက်ဆေ့ချ်ကိုဘာလို့ပြုလို့လဲ order ပါတီမက်ဆေ့ချ်မက်ဆေ့ချ်တော့ပေါ်တဲ့ပုံလေးကိုဘာစစ်လို့ခေါ်လဲ order ပါတီပုံစေဘယ်လိုခေါ်လဲ order ပါတီမက်ဆေ့ချ် order ပါတီပုံစေတက်စော order ပါတီမက်ဆေ့ချ် order ပါတီပုံစေကောင်းတဲ့တဲ့ဘာသာကိုရအောင်ကောင်းတဲ့မတင်မရဘူးအဲ့ဒီစိတ်ကုသနာဖြစ်ရမှာဖြစ်အောင်လုပ်ရမှာနော်သောတာပတ္တိမက်ဆေ့သောတာပတ္တိကိုယ်စေအဲဒါသောတာပတ္တိမက်ဆေ့လေးရှိတဲ့အတိုင်းအဲဒါသောတာပန်ပုဂ္ဂိုလ်လို့သောတာပတ္တိမက်ပုဂ္ဂိုလ်လို့ခေါ်တယ်သောတာပတ္တိကိုရတဲ့ပုဂ္ဂိုလ်ကသောတာပတ္တိသောတာပတ္တိကိုပုဂ္ဂိုလ်လို့ခေါ်တယ်အရိယပုဂ္ဂိုလ်ဘယ်နှယောက်ရပါ့မလို့နှစ်ယောက်မက်ဆေ့ပုံပြီးသူရဲ့တရားနာမလာလေးမြင်နော်အဲထားလိုက်တော့ဒါကြောင့်မို့ဒီနေရာမှာသောတာပတ္တိမက်ပြီသောတာပတ္တိမက်ပုဂ္ဂိုလ်မရတဲ့ပုဂ္ဂိုလ်တော်တိမဲ့ပုဂ္ဂိုလ်တော်တမန်တော်တမန်ဒီပုံစိတ်ဖြစ်တဲ့ပုဂ္ဂိုလ်တော်တမန်ဒီကိုပုဂ္ဂိုလ်ရနော်အဲ့ဒီတော်တမန်ဒီမက်ဆေ့ချ်ဖြစ်လိုက်တယ်ဒီလိုပြောတယ်ဘာလို့လုပ်တယ်လဲမက်ဆေ့ချ်ခုနတော်တမန်ဒီဘုဒ္ဓဘုဒ္ဓဘုဒ္ဓမက်ဆေ့ချ်ကြတယ်မက်ဆေ့ချ်ပေါ်ခြင်းဒီမက်ဆေ့ချ်ဘာလို့လုပ်တယ်အကျဉ်းထဲနဲ့အလုပ်လေးခုလုပ်လိုက်တယ်ဟုတ်လားဖြစ်လိုက်တဲ့တရားတွေလေးခုလုပ်ပါလေကိစ္စလေးခုကိုမဲ့ကိစ္စလေးခုချက်တဲ့ဆောင်ရတယ်။အားနဲ့ဥပမာဒီတည်းဆိုတော့စီမီလိုပဲတဲ့ဟုတ်လား။စီမီထွန်းလိုက်ရင်ထုံးပြီးဆိုရင်မိစ္ဆာကလောင်လိုက်တယ်။မိစ္ဆာလောင်တဲ့နေရာနဲ့ပါအမောင်လေးပေးလိုက်ဒီကလည်းအလင်းပေါ်သူပြန်နေမိစ္ဆာလည်းလောင်နေပြီးအမောင်လေးပေါ်သွားပြီ။အမောင်ပေါ်အမောင်လေးပါလို့ပေးလိုက်အမောင်ပေါ်လိုက်ပြီဆိုရင်ပါလို့အလင်းအောင်ဖြစ်သွားပြီ။နောက်အလေးအောင်ပြည့်စုံလို့ပါလို့စီရီလေးပုံခန်းစီရီအဲ့ဒီလေးချက်ကတကြိမ်နဲ့ဖြစ်တာနဲ့ကိုယ်ဘယ်လိုဖြစ်တာမဟုတ်ဘူးဟုတ်လားမလားမင်းထွန်းလိုက်ပြီဆိုရင်မိစားလေနောက်နဲ့အမ
ဘောင်းတဲ့ပြလိုက်အလေးပေါ်လည်းဖြစ်စီတဲ့စီလိုနဲ့ပုံခန်းစီတဲ့အဲ့ဒီမိစားဒီကိစ္စလေးကိုတစ်ချက်တည်းဆောင်ရွက်တယ်လို့အဲ့ message ဖြစ်တဲ့ဒီဆိုရင်လည်းမဲ့ဒီကိစ္စကိုချောင်းတစ်ချက်တည်းဆောင်ရွက်နေတယ်ဘာလို့ဆောင်ရွက်လို့ဒုက္ခသစ္စာဘုံဟုတ်လားအိညာသာရှိဒီလောကစိတ်စိတ်တွေရုပ်တဲ့အဘူမရှိလို့ဒုက္ခသစ္စာကိုပိုက်ပင်းချာချာသိတဲ့ပရိညာကိစ္စတဲ့ဟုတ်လားအိညာဒုက္ခသစ္စာကိုပဲပရိညာကိစ္စလို့ဆောင်လို့လုပ်တယ်တက္ကသုရသစ္စာတဏှာလောဘကိုပယ်ခြင်းမူသောပါဠိကိစ္စမက်စီဒီလူပြိုင်နဲ့ဆံရအောက်ကိုလူပြိုင်နဲ့ပယ်လိုက်ပြီဟုတ်လားပယ်ခြင်းသုရသစ္စာတဏှာကိုပယ်ခြင်းကိစ္စပယ်ခြင်းဒီလေတဲ့အဲ့ဒီနာပယ်ခြင်းပြန်နဲ့ဘာလဲပေါ်လာနိဗ္ဗာန်နဲ့ပေါ်လာပဲမြောရသစ္စာကိုပေါ်တဲ့နေဗံဘုရင်သစ္စတရာကိစ္စကိုဆောင်ရွက်ပြီးနော်အဲဒီသစ္စတဘောင်းတွေဆောင်ရွက်ပြီးနေကြရင်ပါမေက္ခာသစ္စာမိမိတန်တာမှာပါဖြစ်စေခြင်းဟူသောပွားများခြင်းဘာဝနာကိစ္စကိုလည်းဆောင်ရွက်ပြီးကိစ္စဘာချက်ကို၄ချက်ဒီ၄ချက်ကစာမူနမစ္စရာပြန်ဒီဒုတိယပါဠိတော်ပါဒခုနာအိဒံဟုတ်ကဲ့သက်ရကြပြရဲဆောင်တဲ့ဒီဘယ်နဲ့အတိုင်းဒီကိစ္စလေးမျိုးဆိုတာဟုတ်လားချက်တဲ့မှာကိစ္စလေးမျိုးနဲ့ပြန်ဆိုတော့ဟောတာကဒီကိစ္စလေးမျိုးလားမဲစစ်စစ်ရတယ်ဟုတ်လားမဲဒီကိစ္စလေးမျိုးပါတော့တချောင်းနဲ့ဆောင်တယ်သူတို့ကတော့ဘာလဲပရိညာကိစ္စပါဠိကိစ္စသစ္စာကိစ္စဘာဝနာကိစ္စပရိညာကိစ္စဆိုတာအော်ဒီခန္ဓာယုတ်ကြီးရပါလို့ပြောလို့ဒုက္ခကြီးအစ်စ်ဖဲလို့ပါလို့သိလိုက်တာပါလို့ပိုင်ပိုင်ချင်းချင်းသိလိုက်တာပရိညာကိစ္စအဲ့လိုတိလက်တည်းကသောတာပတိမနဲ့တိလက်တည်းသောတာပတိမဲ့ဒီဆံရတိတာကိုဖြတ်လိုက်။ဘာတွေဖြတ်လိုက်လဲ။ဒေတိနဲ့ဝိသိကိစ္စကိုဖြတ်။ခရတိပယ်လိုက်။အဲ့ဒီကိုပယ်လိုက်တာလည်းဘာလို့။မဟာနာကိစ္စဟုတ်လား။သူ့ကိုပယ်သီးတဲ့အတိုင်းနဲ့ဘာဘုလားအာဟုလိုက်လို့နိဗ္ဗာန်ကိုလည်းအာဟုလိုက်တယ်။အဲ့ဒီနိဗ္ဗာန်အောင်ပြတာဘာလို့သစ္စီကရဏ။အဲ့ဒီနိဗ္ဗာန်အောင်ပြတာဘာလို့ပွားများမှုအတခါလေးဖြစ်ပြီလား။နော်နဘေကင်းချပါရတခါရပေါင်းများမှုတွေလေပေါင်းများမိတာဘာဝနာကိစ္စ၄ချက်ပါလို့မပြိုင်နေဖြစ်ပေါ်ပါလေတတိယရင်ဘုရားတို့ငါယောဂိညာနားလေလူတွေသစ္စာ၄ပါးတိုင်နေသိတာပဲဟုတ်ကလားဓမ္မပါလို့ဒုက္ခသစ္စာဒုက္ခသစ္စာဒုရသစ္စာမေဃသစ္စာသစ္စာ၄ပါးသိအမဲဉာဏ်ဆိုင်ပြီဆိုပါလို့သစ္စာ၄ပါးကိုမပြိုင်နေသိတယ်ချက်တဲ့နဲ့ကိစ္စလေးခုလုပ်လိုက်ပြီတဲ့နော်အဲ့ဒါပြောခဲ့တဲ့ဗရိဏိတသုဒ္ဓဒုက္ခသစ္စာကိုပဲသင်ကြကြသိတာနော်မဟာနာကိစ္စသုဒ္ဓပေရာဟောတာအကြောင်းရင်းဖြစ်တဲ့သူမြတ်တနာဟောတာပေရာသစ္စိကေတမြေမောင်းမှုဆိုတာကနိဗ္ဗာန်ကိုမြေမောင်းပြုတာဘာဝနာကိစ္စဆိုတာကပွားများတာဒီပွားများအရိယမင်းကပွားများရင်းနဲ့နည်းနာဝင်တဲ့အားကြောင့်စီမီတို့ရဲ့လေးကိစ္စတပြိုင်တည်းဖြစ်သလိုမဲ့ညာဆိုင်ရဲ့အဲလေးကိစ္စသစ္စာ၄ပါးကိုအချက်တည်းမြင်ပါလေတဲ့သစ္စာမြင်တဲ့ညာခရီးပြောရဲ့နိဗ္ဗာန်မြင်တဲ့ညာနောက်တစ်ဆင့်သွားလိုက်မယ်မဲ့စိတ်ဒီတကြိမ်သာဖြစ်ပြီတဲ့နော်ခုနကလူကြီးထဲမှာပြောခဲ့တယ်မဲ့စိတ်ဘယ်နှပါပါလို့အစိတ်ကိစ္စပြောကိုကဘယ်နှပါပါလို့လေဒီဒုတိယစီရဲ့မက်ဆေ့ကတော့ဒီမှာအချိန်နဲ့ဖြစ်တယ်။ဘာလို့ဒီချိန်ဖြစ်လဲ။မက်ဆူရာကအလုံးကိလေသာကိုပယ်တတ်အကုသိုလ်ကိလေသာကိုလက်ခံတော့အချိန်နဲ့နဲ့ပဲပယ်တတ်တယ်။အကုသိုလ်ပေါ့နှစ်ချိန်တတ်ဆရာမအချိန်တတ်တတ်ဆိုရင်ဒီတတ်တဲ့အကုသိုလ်ကိုချက်ဖြစ်ပြီးလားမက်နဲ့ပယ်တတ်တဲ့အကုသိုလ်ဟာဘယ်တော့မှဒီဘုက္ခုကံကံမဖြစ်တော့ဘူး။အဲ့ဒီလိုဂျိန်ထဲနဲ့ပယ်တတ်တဲ့အတွက်ဂျိန်ထဲနဲ့ကိစ္စပြီးသူကိစ္စပြီးသွားတဲ့အတွက်ထပ်တတ်စရာမရှိတာ။ဥပမာသောတယ်ဝတိလက်ကြီးဘုသူ့ကိုပယ်တတ်လိုက်တာလို့ဒိဋ္ဌိနဲ့ဝိသိကိစ္စကိုပယ်တတ်တယ်။အဲ့ဒီဒိဋ္ဌိဝိသိကပယ်တဲ့အဲ့ဒီပုဂ္ဂိုလ်တဏ္ဍမှာဒိဋ္ဌိဝိသိကရှိသေးလား။မရှိတော့ဘူး။မရှိတော့တဲ့ပုဂ္ဂိုလ်တဏ္ဍထပ်ပြီးတော့မဆိတ်ဖြစ်ဖို့လိုသေးလား။မရှိတော့ဘူး။ဒါကြောင့်မှပယ်စရာဒိဋ္ဌိဝိသိကမရှိတော့။မရှိတော့တော့ထပ်ပြီးတော့ပါလို့မဲ့ဖြစ်စရာမလိုအဲကြောင့်မလိုမဲ့ဒီအကျင့်ပဲဖြစ်တယ်သူကိစ္စဟာအကျင့်ပဲသူလိုအောင်မကိစ္စပဲရပဲကိစ္စကိုချက်နဲ့တို့ပြီးတဲ့အတွက်တက်လို့ရအောင်မလိုတော့ဘူးအဲကြောင့်မဲ့စိတ်ဒီအကျင့်ပဲဖြစ်ပါလေတဲ့
မသိချီယုဒုဒ္ဒမရှိအာပြောမယ်ဆိုရင်ပုဂ္ဂိုလ်တွေမဲ့ပုဂ္ဂိုလ်ဒီမှာကျောင်းမှာတော့ဒါလေးနဲ့နော်အဲထားလိုက်ပါမဲ့ပုဂ္ဂိုလ်က message ဖြစ်တဲ့ message နေအခိုက်ကွာဒီမှာမဲ့ပုဂ္ဂိုလ်ခေါ်တာသောတပ္ပတိမဲ့ပုဂ္ဂိုလ်တတ္တပ္ပတိမဲ့ပုဂ္ဂိုလ်ရဲ့တက္ကံလောက်ရှိ message လေးဒီစိတ်က message လေးဒီစိတ်ကိုဘာလို့ခေါ်လဲဒီ message လေးဒီစိတ်ကိုဘာလို့မဲ့ပုဂ္ဂိုလ်ခေါ်တာလား message ရတဲ့အခိုက်ကိုအဲ့ဒါသောတပ္ပတိမဲ့ပုဂ္ဂိုလ်အဲ့ဒီဒီစိတ်လေးလာတဲ့သူရဲ့သာသနာ့ရှင်။နောက်ပြီးပို့ဖြစ်တာရဲ့အတွက်သောတပ္ပံကိုဖို့ကိုပြောတော့။ဒါပြီးသောတပ္ပတိမဲ့ပုဂ္ဂိုလ်ရဲ့ကာလတက်တန်းလို့လို့ရှိလို့။ဟမ်အစစ်စစ်လေးလာပါ။ဒီကြာတည်း။ဟမ်မစိတ်ဒီစိတ်ကစီစမစိတ်ဒီစိတ်သာပဲရှိတာပေါ့။သူရဲ့တက်တန်းမစိတ်ဒီစိတ်ပဲ။ဒီစိတ်တွေကဘာလို့လို့ဥပတိပေကနေတုတ်တဲ့စီတာတနည်းအားဖြင့်စိတ်တက်ကနာချက်ပဲစီတာမလားအဲ့ဒါအတော့ဝေးဒါလေးမပြောရတဲ့ခက်မှာစိတ်စိတ်ရဲ့စိတ်နဲ့စိတ်စာပဲစီတယ်ကွာဟုတ်လားသူ့ရဲ့တန်တန်မက်ဆေ့ချ်လေးစိတ်စာပဲမက်ဆေ့ချ်စိတ်စာပြီးရင်သူ့ဟာပြီးတော့နောက်ထပ်လည်းမက်ဆေ့ချ်ဖြစ်စရာမလိုတဲ့မဲ့ဖြစ်နေပြန်မလားဟုတ်လားဟုတ်လားဟိုးဆိုအဲ့ဒီဘဝမှာတောက်လျှောက်ပြီးပါလို့ဖြစ်နေတဲ့အတွက်ကိုဘဝကြီးမက်ဆေ့ချ်ကြည့်တဲ့နော်အရင်ပုဂ္ဂိုလ်ကြီးသောတာပန်ဖြစ်တော်မူသောတာပန်ဆိုတော့ဘာပေါ်တာသောတာပန်ကိုရတဲ့ပုဂ္ဂိုလ်သောတာပန်ကိုပုဂ္ဂိုလ်ကိုအတူပေါ်အားဖြင့်ဩတာပုဂ္ဂိုလ်လို့ခေါ်တယ်သောတာပန်သောတာပန်လို့ခေါ်တဲ့နေရာမှာမဲ့ပုဂ္ဂိုလ်ဘာပါမလားမဲ့ပုဂ္ဂိုလ်ကမရှိတော့ခြင်းပဲဖြစ်တဲ့အတွက်ဘုရားမဲ့ပုဂ္ဂိုလ်မဆုံးဘူးကိုရတဲ့ပုဂ္ဂိုလ်ကဆုံးလို့ဒီနော်ကဲအဲ့ဒီမက်ဆေ့ချ်ရင်းအားလေးပြေလိုက်တယ်လို့ဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိဆိုတာအယုံမာတာဝိသိကိစ္စဆိုတာယုံမာတာညာဒိဋ္ဌိကဟောခုနပြောခဲ့တဲ့ခန္ဓာကိုယ်ကြီးပေါ်မှာငါခန္ဓာကိုယ်ကြီးအလုံးခဲပဲမြဲတယ်လို့ခင်ဗျားပါဘူးဒိဋ္ဌိအဲ့ဒီခန္ဓာကိုယ်ကြီးကိုပြဿနာနဲ့ကြည့်လိုက်တော့အလုံးဖြစ်ပြက်တော့ဝါဖြစ်ပြက်နေတာဒီလိုမြဲတာမရှိတော့ဘုရားကဒုက္ခအနတ္တလေးခြေလက္ခဏာလေးခြေနဲ့မြဲတာမရှိငြိမ်းရမရှိတဲ့အတွက်ငါခန္ဓာမရှိတဲ့အတွက်ငါခန္ဓာလို့ယူမဲ့ဒိဋ္ဌိဝင်ဦးမလားမဝင်တော့ဘူးအဲ့ဒီတော့လုံးဝမဝင်နိုင်အောင်မက်နဲ့ဖြတ်ပြလိုက်တယ်မက်နဲ့ဖြတ်ပြတော့ဒိဋ္ဌိပြုတ်သွားရောဟုတ်မလားဒိဋ္ဌိပြုတ်ပြီးတော့ဘာဖြစ်တာလဲဝိသိကိစ္စအဲ့တော့ဒိဋ္ဌိပြုတ်ပြီးသောတပ္ပတ္တိမဉ္ဇဉ်ရဲ့အရိယာဖြစ်သွားပြီအရိယာဖြစ်တဲ့ပုဂ္ဂိုလ်ဒီဘုရားတရားကိုမယုံကြည်ဘူးလားဘုရားလေးလေးနဲ့နဲ့ယုံကြည်တယ်တရားပေါ်နဲ့လေးလေးနဲ့နဲ့ယုံကြည်တယ်သံဃာပေါ်နဲ့လေးလေးနဲ့နဲ့ယုံကြည်တယ်အဲ့ဒီလိုယုံကြည်မှုတွေပြောဖြစ်ဘာလို့ယုံကြည်ရလို့မယုံကြည်တာကပါလေဝိသိကိစ္စတရားဘုရားဟုတ်ပါဘလားတရားဟုတ်ပါမလားသံဃာသံဃာဟုတ်ပါမလားလို့ယုံမာတာပါဝိသိကိစ္စကာကရဲ့အကျိုးဟုတ်ပါမလားသူကမကောင်းပြုပေးတယ်အဲသူကကောင်းပြုပေးတယ်အခုသူကမကောင်းပြုပေးဟုတ်ပါမလားလို့ယုံမာတာဝိသိကိစ္စကံအကြောင်းကိုဝိသိကိစ္စပယ်လိုက်ရင်အဲဒီဇုမမှုတွေကိုရှိတော့အပြည့်အဝယုံကြည်တော့တယ်ဘုရားကလည်းတရားကလည်းတန်ခါကလည်းအပြည့်အဝယုံကြည်တယ်နော်အကြောင်းကိုသောတာပန်ဒီဘုရားတရားကသိယုံကြည်တယ်တဲ့ဘုန်းကြီးတို့ပုဂ္ဂိုလ်တွေယုံကြည်တယ်ဒီမှာမတူဘူးဟုတ်ကလားဘုန်းကြီးတို့တရားအထုတ်တဲ့ပုဂ္ဂိုလ်တွေလေးပဲတရားအထုတ်လို့များညာလေးပါလေရင့်ကြလာပြီညာလေးခုနပြောတဲ့မြင့်လာပြီဆိုရင်ဖះကိုသိကြည့်လို့ဒီခါတိုင်းကြည့်ရတာတူတူတရားပေါ်လို့ကသိကြည့်လို့တဏှာလို့လည်းကသိကြည့်လို့လားတော့တော့မဖြစ်ဘူးသောတာပန်ကလမ်းပေါ်သွားတာပေါ့သောတာပန်ဖြစ်ကံလမ်းပေါ်သွားနေဒီပဒနာညာလေးရနေတာကိုပဲမင်းပါလို့ပါလို့တရားတရားကိုကြည့်လို့လားကိုကြည့်လို့လားဘာလို့ကြည့်လို့လားဝိဇိကိစ္စကင်းလာလို့တဲ့ဟုတ်ကဲ့ဝိသေသာမကိန်းတော့ဒီတရားပြဒီဘုန်းကြီးကတရားဟုတ်ပါဟုတ်ပါမလားတကုန်လာတန်မြောက်ဝင်ရတော့မရှိဘူးဟုတ်တယ်ပါဒီတရားနဲ့အထုရင်ကလေးပေါ်ရမယ်ချမ်းသာမယ်ဟုတ်ပါဟုတ်ပါမလားဆိုတာမရှိဘူးအဲ့ဒီဝိသေသာရှိနေတမရဘူးကဘယ်တော့မှတရားမရတဲ့နော်တရားဟောဘောင်းခင်ရတော့ဝိသေသာကိုဖေးရတယ်ဝိသေသာကိုဖေးမယ်တော့တော့ဒီဖေးရတော့ဝိသေသာကြီးတော့တုံးနဲ့ခဲလေခံနိုင်ရတယ်မှာမရနိုင်ကြောင်လို့ဝီစီတကယ်ဝိပဿနာဟုတ်ကလားဉာဏ်ချင်းချင်းချင်းလာရင်တော့ဟုတ်ကလားအဲဝိသိကိစ္စကလူလူကြီးပါပါပါတယ်ဉာဏ်မရင်ကမှအဲ့ဒီဝိသိကိစ္စဝေ
အဲ့ဒီဉာဏ်ကြီးနဲ့ပိုင်ကြပေါ်ရောက်တော့ဘူးတဲ့နော်အကြောင်းမလို့ရေးကြည့်ရပါတော့ဝင်စိကိစ္စကိုပြလိုက်တယ်တဲ့နောက်ပြလိုက်တာအပါရကံကြီးကအပေကြစေတဲ့ကံကြီးဘုန်းကြီးတို့တွေတန်တမှာသာသနာကြီးတဲ့လုပ်ခဲ့တာကြီးကောင်းမှုတွေလည်းအများကြီးမကောင်းမှုတွေလည်းအများကြီးရှိဘူးလားမသိခင်ကဟောကရာမိုက်ကင်နဲ့မိုက်ကင်လေးမကြီးနဲ့ကားရှိတယ်ဘယ်နဲ့ရှိတယ်ဟုတ်တာအမြဲတမ်းဥချိန်တော်မလီဘုရားတရားနဲ့ဒီလိုသူတို့ကောင်းကြီးတွေကိုဘက်တို့ကဟုတ်ပါလားမလီကိုဘက်တို့ကဟုတ်ဒီမှာဟုတ်ပါလူဆိုးတဲ့တင်းတင်းပါဒီမလေးတင်းတင်းမှာဆိုးတဲ့တင်းတင်းပါပဲဝိပဿနာဓမ္မအကောင်းတို့ရင်ခင်ဗျာဆိုင်တယ်လို့ပဲဖြစ်ဝိပဿနာဓမ္မကောင်းရင်တော့လေအဆုံးမရရင်လေသူတို့ကောင်းဖြစ်မယ်ဘုရားသာသနာနဲ့တွေ့ရင်လေသူတို့ကောင်းဖြစ်မယ်ဘုရားသာသနာနဲ့မတွေ့ဘူးဆိုရင်လေဟုတ်ကဲ့ချာမသာရောက်ဆိုပါစို့ဘုဒ္ဓတို့ဒီပြည့်တဲ့ဘုရားမှာသာဟောမကလေးတွေကမစနေချက်ပါလားဘာလို့လဲအာလေဖြတ်မှာလေဖြတ်မှာဘာလို့မလို့အမေဘုရားလူကြောက်ကိုရတာလေဖြတ်မှာလေလေဖြတ်မှာစားမှာဟောလေဖြတ်တာမစားမလို့ပါလားမြေမန္တနာအခြားလူမန္တနာလေဖြတ်ဆိုတော့အဲ့လိုလေဖြတ်တာဒီကုသိုလ်ရတယ်လို့ပြောမချက်ဘူးကအဲ့လိုမိုင်းလို့လာရတာသူတို့ကတခြားအမှန်တရားမသိတဲ့လူကတော့သူတို့အဘွားယုံကြည်ရပဝိညာဉ်ကဒါပဲပြောလို့ဒါပဲယုံကြည်တာပဲဒါပဲဟုတ်တယ်တင်တာပဲဒါပဲဟုတ်တယ်ခင်အဲ့ဒါမလို့ဘူးလားအဲ့ဒါတော့အဘွားတွေမကြောက်လားညာမှာပဲဒါကြောင့်အဲ့ဒီလိုအဘွားတွေဘုရားတို့တွေမရှိခဲ့ဘူးလားရှိမှာပဲဒီဘွားတော့ချက်ပြီးတော့ဘွားတော့ချက်ပြီးတယ်အများကြီးပြတော့ဒီဘွားကဘုရားဖြတ်တယ်အဲ့တော့တတ်တော်ရည်တော့မသိုက်ခင်လားဒါကလည်းဆက်ပြီးတော့သံဃာမှာလည်းမိုက်ပြောင်းရှိတယ်ကဆုံးကတော့သူကသံဃာတွေ့တယ်မဟုတ်ตัวนี้มันนี่นี่กูมองมาเสียแล้วสิตัวอจีโดดอจีโดดเนี่ยมันกูไม่ติดกันว่าอยู่มาแล้วกูบาดาเยอะไปสิกูบอกนี่ดีมากบาดานี่ก็น้าเลยมันอากูเนี่ยจับตู้มาเนี่ยขนานกูมันคว่ําแล้วสิเนี่ยขนานกูชิดจริงๆอ่ะดูอ่ะคว่ําไปตะคว่ําก้องคว่ําคว่ําแล้วสิจริงๆเลยไอ้นี่สิจริงคว่ําเนี่ยนอกจากตะละแล้วคว่ําโฉ่งน่ะเนี่ยคว่ําไม่ได้สิเนี่ยคว่ําကိုယ်မှာတော့ငိုးပြီးတော့ကြောက်တယ်။တပည့်တော်တဲ့ဗမာပြည်တော်ကတပည့်တော်ကအကြီးဆုံးအကြီးဆုံးတော့ဒီတော့ချက်ရတယ်ဗျာတဲ့။ချက်ရင်ဆိုရင်လည်းလွယ်ပဲကိုရင်းကြီးကလည်းငားလည်းဒီလိုလားကိုရင်းကြီးကလည်းခေါင်းချင်းလည်းဒီချုပ်နေ။အဲ့ဒါလည်းအဲ့လိုချက်နေတာဗျာတဲ့။တပည့်တော်ကတတ်တယ်ဗျာတဲ့စားတော့တိတ်ဥသာကြတယ်။ကိုခါတော့တပည့်တော်ပဲခါတယ်။အခုနောက်ထဲမှာမှနေသေးတယ်။တပည့်တော်ပဲခါရတယ်ဗျာသူပြောအဲ့တော့မသိခင်ကဘလို့ခဲ့တာအကုသိုလ်ရှိတာပဲဟုတ်လားအဲ့ဒီအကုသိုလ်ရပြည့်ပြတ်နေတာကြာနေတာဒီဘဝကြီးဟိုးအတိတ်တွေဘဝကြီးအောင်လားမသိခင်မသိခင်နဲ့ဘောဘုရားဘာသာအဆုံးမှမရှိတဲ့နေရာရောက်ခဲ့တာဒီလိုအကုသိုလ်ဘလို့ခုလားလုခဲ့တယ်အဲ့ဒီအကုသိုလ်ရဘုရင်တို့တန်မှာအမြဲပါနေတယ်ကုသိုလ်တွေလည်းအမြဲရှိတယ်အကုသိုလ်တွေလည်းအမြဲရှိတယ်ကုသိုလ်တွေကြောင့်လက်ကြီးရောက်မဲ့ခံနေလည်းမရှိဘူးလားရှိတယ်အခုတည်းကအပေကြက်ကံကံနေရှိဘူးလားသူရှိနေတယ်နတ်ပြည်ကမဖြစ်သေးတဲ့နတ်ပြည်ဖြစ်နေတဲ့ကံတွေတော့ရှိဘူးလားရှိနေတယ်အပေရာမကြလားအပေရောက်တဲ့ကံတွေမရှိဘူးလားရှိနေတယ်အခွင့်အရေးရောက်သူရဲ့အခွင့်အရေးကတည်းကအပေကြက်နဲ့ဘုရားသစ္စာနဲ့ပြောင်းတယ်သူကလည်းတွေးပါအဲ့ဒီအပေကြက်ကတတန်တရာလုံးလုပ်ခဲ့တယ်မကောင်းဘူးလေဘောဘုံများစွာကအပေကြက်နဲ့ကံတွေကိုဩဒပတိမစ္စကတခါလည်းချက်ချလိုက်เออโดมาเป็นจ้าเปล่าที่ลุกไปลุกเองเนาะดูดิเปล่าที่ตักแกตักแกตอนแรกมันผิดตัวนี้ซวยอเปนจ้าเนาะถูกต้องนะแต่ดิอัตตัวอยู่ไม่ได้หรอกนิดๆจะจูไปมั้ยอเปนดูไม่มีอเปนบ่าวแล้วตัวรบนิสัยเนี่ยโดยไม่เนี่ยแกไม่เนี่ยกูเนี่ยนิสัยของแกล่ะโอดามาเนี่ยคาราตะกะละคายาละคาราไปเนาะคือว่าบวชอันนี้เนี่ยอเปนเยอะจังมันจ้าเนาะกูวิเวกအကျိုးဝိပဿနာဒီနေ့ဖြစ်တယ်ဒါကြောင့်မို့သောတပန်ဒီမဲ့ငံရရင်တံ္ဍရာတစ်လျှောက်ကမိုက်လုံးကြီးတော့လုတ်ခဲ့တဲ့အမှုကိုမှန်တယ်ဗျအဲ့ဒီအမှုတွေကအပေကြားစေနိုင်တဲ့ကံအလုံးတွေပါတတ်လိုက်တယ်ဘာလို့တတ်လဲဆိုတော့ကံပေးတဲ့ဆိုတော့ကံတခုနဲ့ပေးတာမဟုတ်ဘူးကံနဲ့တဏှာနဲ့အဝိဇ္ဇာနဲ့ပေါင်းပေးတာဟုတ်လားခဏိကတဏှာနဲ့ပေါင်းပေးတာတဏှာကဟုတ်ကဲ့ကဘွားလေးပါလေးတွေ့တာလေအဲ့တွေ့တာနဲ့တဏှာရဘူးကံကပို့ပြလိုက်တာနော်ဒီမှာလည်းလက်ပြီးတွေ့တာလေဆိုရင်လက်ပြီးကတဏှာနဲ့တွေ့တာလေကံကလက်ပြီးကုသိုလ်ကံလက်ပြီးပို့ပြလိုက်တာပဲဘုန်းကြီးတို့ဒီမှာဝိရိယံဘုံချလို့ဟောသူ့ရုပ်ဘုံချရင်
ဘုံကြီးချလို့ဘုံကြီးတဲ့ဘာလို့မရှိရလေစားလေးနဲ့ကြောက်နေတယ်ပြစ်မှန်ထိုးမျိုးလားပြစ်မှန်ရင်ထိုးမျိုးအဲ့ဒီပြစ်မှန်ပြီးထိုးဝဲတဲ့နေရာပါလို့ပါလို့ဘုံကနေလက်ချတက်လိုက်ကြရမကြတာလားအဲ့ဒီပြစ်မှန်ဒီဘာနဲ့လို့တဏ္ဏမကဘုံကြီးကဘာနဲ့လို့ကာအဲ့ဒါနဲ့တဏ္ဏနဲ့လက်ကြည့်လို့နှမ်းပြီးတော့လေစားနဲ့ထိုးလိုက်ရင်တော့ဘုံကပါလို့ပါလို့အဲ့နှမ်းပြီးတော့ဖြစ်ပါပဲအဲ့ဒါမို့အပယ်ကိုကြစီနိုင်တဲ့အပယ်ကိုတွဲတာတဲ့တဏှာကိုဟောဒီကတော့မြေပယ်တာအပယ်ကိုတွဲတာတဲ့တဏှာကိုပယ်သက်လိုက်တဲ့အတွက်အခုလိုကံဒီကတဏှာနဲ့မှလုံးဖြစ်တယ်တဏှာမရှိဘူးအလုံးမဖြစ်တော့ဘူးဒါကြောင့်တော့တဏှာတွေလည်းပျက်စီးသွားတယ်ဒါကြောင့်အပယ်ကြမယ်ကံရဲ့အလုံးမှာပျက်သွားတယ်ဘာလို့ပြရလဲအပယ်ကိုတွဲတာတဲ့တဏှာကိုဖြတ်ကျက်လိုက်တဲ့အတွက်တဏ္ဍာနဲ့ပေါင်းမှအကျိုးပေးမဲ့အမှုတို့ကံတွေတွေ့ကြမဲ့ကံတွေလည်းပြည့်စုံသွားတယ်တဲ့။အဲကြောင့်နံပါတ်3နေနဲ့အပေကြမဲ့ကံအွားရကံတွေအာရုံနဲ့ပတ်ပေးသွားတယ်။တော့ဒါကဖြစ်ပြီဆိုရင်ပေးကြအောင်လားမကြတော့ဘူးမလို့ဒါတွေကဘုန်းကြီးတို့ဘုရားဘာသာနဲ့တွေ့ရမယ်အပေမကြဘူးတော့ဒါကဘာနေဖြစ်ကုန်အသိကြီးကြီးနော်။ဘုရားဘာသာနဲ့တွေ့ပါလေနဲ့တော့ဒါဘာမှမဖြစ်ဘူးဆိုတော့တဏ္ဍာရအောင်နော်။အဲ့တော့သောတာပန်ဖြစ်ဖို့တော့သိရင်ကြည့်ပါလေတဲ့ဒီထဲမှာခုနဉာဏ်ဉာဏ်ရှိတယ်သောတာပန်ဉာဏ်တော်မှဉာဏ်ဒီရုပ်နာနေဥပ္ပယဉာဏ်ဖြစ်မှုပြမှုတွေကိုခင်းနေရှားချသိနေပြီဆိုရင်ဖြစ်မှုပြမှုကိုကျင့်တယ်ခန္ဓာကိုယ်ကြီးမှာပုံသဏ္ဍာန်ရှိခဲ့တာအကုန်လုံးပြအိစ္ဆဒုက္ခတတ်တတ်ရင်ချင်းနေပြီခင်းနေရှားချပြန်မဉာဏ်သိပြီဆိုရင်ခန္ဓာကိုယ်ကြီးမှာတွေ့တာနဲ့ဒိဋ္ဌိရှိသေးတာဒိဋ္ဌိကင်းသွားတယ်ကျုပ်နေတဲ့ခိုက်မှာကင်းသွားတယ်ဟုတ်အဲ့ဒီကိစ္စနဲ့လို့ဘုရားတဲ့မှာယုံကြည်တဲ့ဝိသေတ္တရားမှာယုံကြည်မှုလည်းပုံများမှာပါနော်။များလာတဲ့ဝိသေတ္တတွေလည်းကျင့်သွားတယ်ပါပါလို့မှယုံကြည်ပါပါတယ်။ဟော။ဝိပဿနာဉာဏ်ရှင်းတန်ယုံနာနေရဖြစ်မှုသင်ရှားနေတဲ့ကဘာလို့ကျင့်နေလို့ဒိဋ္ဌိဒိဋ္ဌိတွေပါနေတယ်ကျင့်နေတယ်ဝိသေတ္တတွေပါနေတယ်ကျင့်နေတယ်။ပေါ်တာမှဖြစ်တာကဘာလို့ဒိဋ္ဌိကိုအပြတ်ပဲဝိသေတ္တကိုအပြတ်ပဲမတူဘူးလားသောတာပန်ကအပြတ်ပင်တယ်ဝိပဿနာဉာဏ်ကအပြတ်တော့မပင်နိုင်ဘူးပါနေတယ်ကျင်းနေတယ်အကြောင်းကိုသောတာပန်နဲ့ပူလို့ကိုအဲဒီဝိပဿနာဉာဏ်ခိုက်မှာလို့သောတာပန်အမေသာလို့ခေါ်တယ်သူလသောတာပန်သုဒ္ဓဆိုတာအမေသောတာပန်အမေသာလို့ခေါ်တယ်ယုံနာမြေဖြစ်တဲ့ပိုင်းပိုင်းကြားသိပြီဆိုရင်ဒိဋ္ဌိနဲ့ဝိသေကိစ္စကသောတာပန်ကိုပဲဟုတ်လားအမြင့်မပယ်နိုင်တဲ့လို့ပါအောင်လုပ်နိုင်တဲ့သောတာပန်အသေးစားဖြစ်နေတယ်အဲဒါသုဒ္ဓသောတာပန်လို့ခေါ်တယ်အဲဒီသုဒ္ဓသောတာပန်ဒီဒုတိယဘဝအပယ်မကြတဲ့ကြနော်ဒါတော့ဒုတိယဘဝအပယ်မကြခြင်းဘာလို့မဟုတ်ဘူးသုဒ္ဓသောတာပန်ကိုဖြစ်အောင်လုပ်ဒုတိယဘဝကအမှန်ကန်တဲ့တရားဘာလို့မဟုတ်ဘူးတရားဘဝကတော့မိုက်ချိုက်ပိုင်းလို့ပြန်လာဆက်အားထုတ်နေတက်သွားမှာပေါ့လေဆက်အားထုတ်သောတာပန်ဆက်ရမယ်အာမထုတ်ဆိုရင်တော့လည်းပါလို့ပြန်ဆိုကြပြီးတော့လူမကြီးဖြစ်သွားတယ်ဆိုတော့ပြီးသွားမှာပဲနော်ကဲဒါတော့အဲ့ဒီခိုက်ကိုသုဒ္ဓသောတာပန်တကယ်သောတာပန်ဒီမဲ့တဲ့အပြတ်ပေတာတော့မဟာသောတာပန်လို့ခေါ်ပါလေအကြောင်းမလို့သောတာပန်ဒီမဲ့သူဘာလို့ပေလို့ဒိဋ္ဌိဝိသေကိစ္စအပေကြမဲ့ကံလို့ဒီမှာလည်းဒီတာလေဒိဋ္ဌိဝိသေကိစ္စအပေကြမဲ့ကံဒီကိုပေတတ်လိုက်ပါလေအဲ့တော့ဒိဋ္ဌိမအာဟုဘာနာပါစီရလို့ဆန္ဒပါအာဟုကို ဆန္ဒပါအဓိကတော့အာဟုကို ဆန္ဒပါကိုပြတာအာဟုကို ဆန္ဒပါနဲ့လူပဲရှိနေတယ်ပြတာအာဟုကို ဆန္ဒပါနဲ့ဥပြန်ကြည့်ရင်ကဲဒီမှာမဟုတ်ရင်မမြင်ပါလို့ပြတာကိုဘုန်းကြီးတို့တဏ္ဍာရီတော့မေ့ဒီမှာဆိုနော်ကိုယ်တဏ္ဍာရီယုံကြည်ရတာမပြတ်တာအဲ့တော့အာဟုတော်မူစေစေပါစေပါလေကကောမနတာဟုတ်လားဒိဋ္ဌိကသံယုတ်ကနှစ်ပါးဒိဋ္ဌိကဝိညုတ်ကနှစ်ပါးလေးပါဥပေက္ခာဒိဋ္ဌိကသံယုတ်ကနှစ်ပါးဒိဋ္ဌိကဝိညုတ်ကနှစ်ပါးပါအခုတော့ဆက်ပြရမယ်အဲ့ဒီမှာဒိဋ္ဌိရှင်တာဒိဋ္ဌိကိုပယ်တယ်ဆိုရင်ဒိဋ္ဌိနဲ့ပတ်သက်နေတဲ့စိတ်အာရုံပေါ့ချုပ်တယ်မရှိဖြစ်တော့နော်အော်ဒိဋ္ဌိရှင်တာပေါ့ဒိဋ္ဌိကတာတံတေကိုပါလို့အာဒိဟာရိကရှိရဲ့ဒိဋ္ဌကတ္တကာတိကာတိကြတဲ့သောတ္တသာကိုဒိဋ္ဌကသံပြုအာဒိဟာရိကရှိသောတ္တသာကိုဒိဋ္ဌကသံပြုတ္တကာတိကာစိတ်နှစ်ပါးမပယ်လိုက်ဘူးလား
era appena lì, no? No, devi trattare tutti i vestiti, devi trattare tutti i vestiti, non vuole dire che mi si tratta per gli alunni là, ma lo vuole dire, no? O, ue gamma, devi trattare una mamma là, ue gamma, una mamma là, e fuori gamma, una mamma là, ue gamma. Dollar. Ikut orang, ngah, berani.
မကြည့်နိုင်ဘူးဒေါသဟာပြည့်နေတာအဲဒေါသကောင်းတာပြည့်နေတယ်ဘောမကန့်တာညွတ်တာဟုတ်ကဲ့လားညွတ်တဲ့အဲမှာအာယုံမရကုသိုလ်စိတ်မဖြစ်ရင်ဘာဖြစ်မှာလဲအဲဒေါသတွေကတော့တရင်မှလည်းမပေးနိုင်ဘူးဒီကောလားညွတ်တဲ့အဲမှာအာယုံဆိုင်ဒီမှာပရိစိတ်လည်းမရဘူးအာယုံဆိုင်ဒီပဲသတ်ပြီးတယ်အဲဒီလိုအာယုံဆိုင်ပြီးတော့ကုသိုလ်စိတ်တွေဖြစ်နေဖြစ်ခိုက်မှာအမှုတို့ကိုပေးနေတဲ့တရင်ကသမုတ်စီတာဆိုတာတန်းကြောင်ပေးတာပါနဲ့ပေးဇံစိပြောခဲ့ပြီးဇံစိဖြစ်တဲ့ကဘာလိမ့်မယ်လို့မေဝရဏအမှုတို့ဒီမပေးဘူးလားကာမဇဏဆိုတဲ့ရောဘာလိမ့်ပေးတာလေပြာပါရဆိုတဲ့ဒေါသလိမ့်ပေးတာလေဒီနာမိတ်တာကိုပေးတာလေညီမနဲ့ငါးပါးလိမ့်ပေးတာအဲ့ဒီတော့ဇံစိရှိနေတဲ့ငါးပါးဖြစ်ဘူးခဲ့တယ်ဇာစိတ်ပွဲသွားရင်ပျောက်သွားရင်ရှောသွားရင်အခုဇာစိတ်ကပြန်ပေါ်လာအပြတ်မပယ်နိုင်ဘူးအပြတ်မပယ်နိုင်တဲ့ဇာစိတ်ဖြစ်နေတဲ့ကာလအပိုင်းခြားအနေနဲ့အချိန်ကြာကြာပယ်နိုင်တာကိုပါလို့ဝေခံမနာပါဒီလိုရင်ဇာစိတ်ကိုပယ်ထားတာဒီဝေခံမနာပါနဲ့နောက်အပြတ်ပယ်တာသမုတ်စေတာမဲ့စိတ်နဲ့အခုတည်းပယ်လိုက်တယ်သူသရမဏိမဲ့နဲ့ဒိဋ္ဌိဝိကိစ္စပယ်လိုက်တာဒီပြတ်တယ်ဆိုဘယ်တော့မှပြတ်မဖြစ်ဒီဘဝလည်းပြတ်မဖြစ်နောက်ဘဝလည်းပြတ်မဖြစ်ဘယ်တော့မှပြတ်မဖြစ်တော့ဘူးเนาะအဲဒီလိုပြတ်မဖြစ်တော့ဘုဒ္ဓဆေတာမဟာလို့ပဲဒီမျိုးရှိမှုလေဘုံမျိုးတဲ့ကမဲ့စိတ်ဘူစိတ်ဒီတဲ့ဒါလေးကနိုင်ရမှတ်ကြည့်ရောမဲ့စိတ်နဲ့ဘူစိတ်ကဘာလို့လဲတော့မဲ့စိတ်ကဒီကပြောတဲ့မဲ့စိတ်ဖြစ်ပြီးနေတဲ့နိုင်ငံအခုလိုဒီပြတ်တက်ပြီးတော့နိဗ္ဗာန်ကိုအောင်ပြီးလိုက်အဲ့တော့မက်ဆေ့ချ်ဒီပေတော့မိကိုရေနေနေလိုက်တယ်ပဲဟုတ်လားမိတော့ဒီကိုတောက်နေရေနေနေလိုက်ရင်ပြောနေတော့လားညိတ်သွားတယ်ဒါပေမဲ့လို့သူ့မှာအမှုတက်ကိအိတ်သွားတာအမှုတက်တော့ရှိနေဘူးမိတော့တော့မရှိတော့ဘူးဘာလို့အမှုမွေးတော့ရှိနေအဲ့ဒီအမှုမွေးအေးတော့မလို့ခပ်ပြီးတော့ရေတောင်းရတယ်ရေတောင်းလိုက်ရင်အမှုမွေးတွေလည်းကိမတော့ဘူးလားအဲ့ဒီကိကိတယ်လို့ပဲမက်ဆေ့ကမှာမိကိုရင်းနဲ့နောက်တက်လိုက်တယ်လို့အကုသိုလ်ကဘာလို့နောက်တက်ဖြတ်လိုက်တာလဲအဲပြန်တဲ့အကုသိုလ်အမွေတက်မှာမရှိအောင်ဘာလို့လဲခိုးစိတ်ကပြန်ပြီးတော့ရိတ်အေးတယ်ဘူဝေကအရင်းနဲ့တက်တက်ကနောက်တက်လို့ခိုးစိတ်ကတစ်ချိန်လုံးပြီးတက်ပြီးပြီးတော့ဘာလို့ကိလေသာတွေအေးစီပါလဲအဲ့ဒါဘာလဲမက်ဆေ့နဲ့ပုံသိတူရဲ့ထူးခြားတယ်ဒါအမြင်မှာတော့တခုစီလေဘုရားတို့တရားကိုဘာမှမသိဘူးရှားပါဘာလို့ဘာလို့တော့တာပါတော့အဲ့ဒါမှာအကာလိကဘုံတော်တော်ဆိုတာအကာလိကကာလဆိုတာအချိန်ကာလအမှန်တော့ရှိအချိန်ကာလမခြားဘဲနဲ့အကျိုးပေးတာဟုတ်အကာလိကဟုတ်လားဆိုပါစို့ဘုရားတို့ကုသိုလ်လုပ်တယ်မာကုသိုလ်ရှိပါသည်မဟုတ်လို့ရှိပါမယ်မဟုတ်ပဲရှိပါတာညွှန်ပေးကြတာမပေးဘူးဟုတ်ကဲ့လားအရူပကုက၅ပါးရတယ်အရူပကုက၅ပါးသံဃာပါးရတယ်ဟုတ်လားအရူပရဲ့အကျိုးကမှတတ်ပေးကြတာမပေးဘူးဒီကူကြာမပေးနဲ့ဒီကအချိန်ကမှပေးနေဟုတ်လားအရူပကုကရောအရူပကုကရောကာမကုကရောဘယ်ကုကမှမလုပ်ပါဘူးချက်ချင်းတန်းအကျိုးမပေးဘူးဟာဒီမဲ့စရာပါကုသိုလ်နောက်ကုတ္တရာကုသိုလ်မဲ့ကုသိုလ်ရာဇီတွေနဲ့ဘုရားပါတော့ဝိဘက်ကိုပေါ်နေမဲ့ကုသိုလ်ရာဇီတွေနဲ့အကျိုးဖို့ဆိုတတ်မရဘူးဘယ်လောက်ချားလို့ဘယ်လောက်မှစိတ်ကနာကိုမချဘူးဥပဒိမဲ့သူတွေကုသိုလ်ချုပ်နေတဲ့နေရာနဲ့ဖို့ထုတ်တဲ့အကျိုးမျိုးကတတ်ပြတယ်အကျံပြီးတယ်အဲလိုတော့ဘုရားအကျိုးတန်ရတာအကြောင်းလို့တရားတော်မှာအကာလိကအခါမကဲဘယ်လောက်ဥပဒိဥပဒိတစ်ခုတော့မှမလို့မချားပဲနဲ့အကျိုးတရားရဲ့အကာလိကဂုဏ်တော်နဲ့ပြည့်စုံပါလေ။တရားကိုယ်တော်တရားကိုယ်တော်ဗေဒယကိုယ်တော်ပြောရအောင်။မေတ္တရားစစ်ဆိုတော့ဗေဒယပြောရအောင်။ပြည့်စုံတဲ့တရားပြော။ယားတဲ့တော့မေတ္တိပါဘူလိပါနိဗ္ဗာန်လောကတရားကိုပါတရားစစ်ဒီပြောတရားကိုယ်တော်ဆိုတာမေတ္တိပါဘူလိပါနိဗ္ဗာန်ရဲ့ဂုဏ်တော်ကိုပြောတာနော်။အကြောင်းကိုတော့ဟောတာမက်ဆေ့ချ်ဖြစ်ပြီးတော့ကိုယ်စိတ်စစ်တဲ့အကာလိကဂုံတော်အကျိုးတရားလေးစံလို့ပြောတာကဲဘုမာလူရသောတပ္ပဏိမစိတ်ကိုဘုမာလူရသောတပ္ပဏိမစိတ်မစိတ်ချမင်းသာဖြစ်တဲ့သောတပ္ပဏိကိုစေလို့ခေါ်မယ်အဲ့တော့ခဏပြောခဲ့တဲ့
ပုံပုံနေနဲ့ပြောသောတာပန်ပုံပုံဆိုတာဘာလို့မဲစိတ်ဒီအခိုက်တာဥပတ္တိပင်ကနေငယ်သုံးချက်ကာလစိတ္တကနာတစ်ချက်ကာလလေးဆိုတာသောတာပတိပုံပုံသောတာပတိမဲပုံပုံပေါ်ပါလေတဲ့နော်သောတာပတိကိုပုံပုံကတော့သောတာပတိကိုပုဂ္ဂိုလ်ကတော့ပုံဖြစ်ပြီးတော့ကောင်းဆောင်ပါသောတာပတိကိုပုဂ္ဂိုလ်ဆိုတဲ့ဒီနေ့ပုဂ္ဂိုလ်ဖြစ်ပြီးသောတာပတိမရပြီးပုံစိတ်ဖြစ်ပြီးအဲ့ဒီပုဂ္ဂိုလ်ကသောတာပတိကိုပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်ဖြစ်သွားပြီဒီတဘွားလို့ပါသောတာပတိသောတာပန်ပုဂ္ဂိုလ်ပဲနောက်မဲ့မရမခြင်းနောက်ဘွားရောက်သွားတယ်လက်တိရောက်သွားတယ်လက်တိရဲ့ဘုရားရှင်ကသောတာပန်ပဲလက်တိကမှအတ္တမဲ့ဒုတိယမရရင်မရပါနဲ့တက္ကရာကံပြည်တယ်တက္ကရာပုဂ္ဂိုလ်ဖြစ်သွားမယ်ပေါ့သတ်တယ်နော်ဒါကြောင့်ကိုပုဂ္ဂိုလ်သားလေးပါလို့ဘဝအနေနဲ့ပြည်တတ်သာရှိပါမယ်မဲ့ပုဂ္ဂိုလ်ကစိတ်တက်ကံတာတစ်ချက်ပဲရှိပါလေနော်သောတာပန်ဘဝစိတ်ချရာလို့ပြောလို့ဒီကလည်းဟုတ်ကဲ့သောတာပန်ဒီပြည့်ကြအောင်နော်ပြည့်ပြတာစိတ်ချရာနော်စိတ်ချရာလေတဲ့သောတာပန်ပုဂ္ဂိုလ်ဒီသောတာပန်ရဲ့ပုဂ္ဂိုလ်ဒီအပေကြတဲ့တော့အမှုကံကိုပယ်တတ်ပြီးအပေမတတ်နိုင်တဲ့ဒီအပြေသောတာပန်ဖြစ်ပြီးတော့အများဆုံးဘဝနေတယ်ခန္ဓာဘဝပဲတရားပါလေတဲ့ခန္ဓာဘဝပါတဲ့တတ်သိရင်เนาะကြာယာမီရတော့ခန္ဓာဘီပြိတိပါသာယဟနာဖြစ်ရမယ်ဒါကြောင့်ယဟနာလည်းဖြစ်နေအပေရလည်းလို့ဆိုမကောင်းဘူးလားအဲယံကောင်းတဲ့ဘဝဘလောက်ကောင်းတော့ဘာလို့အာမထုတ်နိုင်ပြီအဲ့တော့သောတာပန်ပုံမျိုးရှိတယ်တဲ့အဲ့တော့ခုနခန္ဓာဘဝဆိုတာကဒီဘဝဟုတ်လားသမာဓိဘုရားတဏ္ဍာန်တဏ္ဍာန်ကိုသောတာပန်ဖြစ်တယ်သောတာပန်ဖြစ်တယ်ပြီးတော့ပါလို့ခန္ဓာဘဝအတွင်းမှာနေလူပြဿနာနေဘဝခန္ဓာဘီးမှာတော့ယန္နာဖြစ်တယ်ဒါအဆုံးခန္ဓာဘဝခန္ဓာဘဝတော့ဟာဒီဘဝလည်းလည်းယန္နာဖြစ်နေတယ်ဖြစ်နေတယ်နှစ်ဘဝရောက်မှာလည်းဖြစ်နေတယ်သုံးဘဝ၄ဘဝ၅ဘဝ၆ဘဝမှာဖြစ်နေတာခန္ဓာဘဝရောက်မှာဖြစ်နေတယ်ခန္ဓာဘဝရှိနေတာမရှိနိုင်အဲ့တော့ခန္ဓာဘဝအတွင်းမှာဘယ်အဲ့ဒါပြတာလေဘဝလည်းနေရဟနာဖြစ်တာဆိုတော့ဘာလို့ပုဂ္ဂိုလ်တမျိုးခဏဝါမြောက်မှာလာရဟနာဖြစ်တာကတမျိုးအလဲမှာဘဏဝါရှိတယ်နှစ်ဘဝသုံးဘဝလေးဘဝငါးဘဝခြောက်ဘဝအဲ့ဒီဘဝတွေမှာရဟနာအဲရဟနာဖြစ်တော့မယ်ရဟနာရဲ့ပုဂ္ဂိုလ်တမျိုးလို့သောတာပန်မျိုးပိုက်လိုက်တယ်နှစ်မျိုးပိုက်တာပါလေဧကဗီဇသောတာပန်ဧကဆိုတာကတကြိမ်ဗီဇဆိုတာမျိုးတွေတက်နေနေတာတကြိမ်ပြိတ္တန်နေနေတယ်သောတာပန်ဒီဘဝမှာပဲဟုတ်ကလားသောတာပန်ဖြစ်တဲ့ဒီဘဝမှာပဲရဟန္တာဖြစ်သွားတယ်ဒါသောတာပန်ကောဏံကောဏသောတာပန်ဘုရားပြောတယ်နှစ်ဘဝမှာနေ6ဘဝတွေသောတာပန်ဖြစ်ပြီးတော့နှစ်ဘဝမှာရဟန္တာဖြစ်ပြီးသုံးဘဝမှာဖြစ်ပြီး4ဘဝဖြစ်ပြီး5ဘဝဖြစ်ပြီး6ဘဝမှာဖြစ်ပြီးပြိတ္တိမစံပြီးနှစ်ဘဝနေ6ဘဝပြီးပြိတ္တိမစံနဲ့သောတာပန်ကိုတော့ကောဏံကောဏသောတာပန်နောက်ဆုံးတက်ကြတယ်ဘုရားသောတာခုနှစ်ကြီးခုနှစ်ဘဝမြောက်မှာဒါလေပြိတိညာကံပြအနာကံညာနာတိဖြစ်ပြီးတော့ပါပြိတိဝဆန္နာကတက်ကြတယ်ဘုရားဟဲ့သောတာပန်ဖြစ်တော်ဒီသောတာပန်အမျိုးသားပုဂ္ဂိုလ်ဘယ်လိုရှိလဲဘုံမျိုးရှိပါလေတဲ့အမျိုးမျိုးမှတ်ထားပဲအဲ့ဒါကတက်ကြတယ်ဘုရားဒါလေးလည်းတော့တစ်မျိုးနေတယ်ရှိပါသေးတယ်တချို့ကြတော့လေသောတာပန်ဘုံစင်းဆန္နာတရားမင်းတရားမင်းရပါလို့သောတာပန်တရားမင်းသောတာပန်မြာတော့ခုနကောင်းကဘုရားပုံစံစားတဘုံကြီးတဘုံထက်လာလိမ့်မယ်ခုဘယ်ဘုံမှာရှိလို့တရားမင်းဘယ်ဘုံမှာရှိဘုရားကောင်းမှာရှိနော်တရားမင်းကဒုတိယတော့ပါလို့တာဝရိယာဘုံမှာရှိတယ်တခုရောက်အဲ့ဒီတခုကနေသူကဘာကတည်းကသေးအောင်လေးခုတော့၃ခုတော့၄ခုများ၅ခုတော့၆ခုရဘုံ၆ခုတော့ဗြဟ္မာဘုံဘုံစင်တဲ့တော့ကအကတိတာဘုံတိုင်းဘုံစင်ဆံသွားမှာသောတာပန်ဖြစ်ပြီမှာပါလို့အဲ့ဒီဘုံစင်ဆံသွားတဲ့ဟုတ်ကဲ့လားသောတာပန်မျိုးလေးရှိသေးတယ်တဲ့ဒီဂျာမန်ကြီးအဲ့ဒီဝေးနော်ဘုံစင်ဆံသွားသူစုတောင်းတာကိုနော်အဲ့တော့ဒါကခုနကဆိုတာကဘာလို့လူပြေနဲ့ပြောတာတို့ပြေတဲ့ဒုပိတ္တတိခုနကြိမ်ပြတ်နေနေသူလက်ပိတ္တတိခုနကြိမ်ပြတ်နေပြီဤသို့အားဖြင့်အတက်သုံးမျိုးနဲ့မပါဝင်ပြီတဲ့ဒါလူပြည်တည်းတဲ့ပြတ်နေတယ်လက်ပိမှာပဲသောတာပန်ဖြစ်ပြီးခုနကြိမ်နေဖြစ်တယ်ဟုတ်လားဒုပ္ပဗျမရေးနေသောတာပန်ခုနကြိမ်ဖြစ်ပြီအဲဒီလက်ပိ
မှာပြည်ရင်မှာဖြစ်တဲ့သောတာပန်ကတော့ဒီသုံးမျိုးစင်းထဲမှာမပါပါဘူးတဲ့ဒီလိုမှရှိတဲ့သောတာပန်တော့ပဲတွေ့ပြပါလေနော်ကဲဒီနိုင်တယ်မလို့ဒီနိုင်ဖဲလာလို့စစ်မနဲ့ပန်တွေ့ဆရာတော်ဘုန်းကြီးတွေပြည်အောင်မှာတော့သောတာပန်ဖြစ်ပြီးတော့ဒီလိုပြောတယ်နောက်ကြကြတော့ဘာသာလဲไอ้เดี๋ยวมาดิสกาลายุติจองเจียนตัวมันตัวนั้นก็เออแล้วนะแล้วเดี๋ยวมา30เยนนี่มาเสียเตียวไว้ชื่อลงไปตาดีไล่ตัวมาหมดแล้วบางคนเนี่ยจะเลยทําไว้อยู่ที่ตัวเลยเตียวอ่ะมีแล้วบางสระเยนนี่ก็ทําไว้แยกขึ้นไปในตัวเตียวได้แล้วบาง20เยนก็เลยตะซองเนี่ยอยู่ตรงเวเนี่ยนี่ตัวมาตัวเตียวอ่ะมีအဲ့တော့အော်ဒီဝါ28မှာပဲဒီနေ့ကနေပြောတယ်ဘယ်လိုနားလဲဘယ်လိုမှားတာလဲဒီကအဘိုးကလည်းအဲ့ဒါဘယ်ပါနာလို့ပြေးတော့စားတယ်ပြန်ကြည့်တော့ညာတဲ့လေးပါတယ်ပြီးတော့နောက်ပါတယ်ပေါ်လာတော့ဘယ်လိုလဲအဲစကားလည်းညာလို့Thank you.